အားလုံးမင်္ဂလာပါကျွန်တော် channel အနေကြိုဆိုလိုက်ပါတယ်အခုညမှာပဲ live လွှင့်ထားတဲ့ဗိုလ်ရင်းညို့စဉ်အကြောင်းလေးကိုပြန်ပြန်လေးတင်ဆက်ပေးချင်တာဖြစ်ပါတယ်တဖက်ကစကားစကားနေပေါ့နော်ဗိုလ်ရင်းညို့စဉ်နဲ့ဘိုးမာဝီတို့ကိုဘုံကျဲပြီးတော့တက်ဖြတ်လိုက်ပြီးဆိုရင်တော့ဝါရဖြန့်သတင်းလွှင့်နေတဲ့အချိန်မှာဗိုလ်ရင်းညို့စဉ်အားမှာရုပ်ကြီးနေပေါ့နော်ဟိုထွက်လာပြီးမှ live စကားပြောသွားတယ်ပေါ့နော်ပြောသွားတဲ့ပြင်မှာသူကမှားမှာဆိုလို့ပေါ့နော်ဟိုဘက်တစ်ဖက်ကထပ်ပြီးဝါရဖြန့်မှာဆိုလို့ date တွေအားစပေါ့နော်ဒီနေ့ dateဒီနေ့ရဲ့ဆွဲရဲ့အချိန်တွေအစတခါထည့်ပြီးလိုက်ထဲမှာပြောသွားတယ်ပေါ့နော်အဲ့တော့ဘလို့ညာအောင်လဲတော့မသိဘူးဘယ်ရက်ကတော့ပေါ့နော်အဲ့တော့ဘိုးကြီးနေမျိုးစင်ချစ်ချက်မှမာနေရှိတယ်ထပ်ပြီးတော့ဗလားသူဒီညမှာဘာတွေပြောသွားလဲဆိုတော့ကျွန်တော်တို့သွားပြီးနားထောင်ကြည့်လိုက်အောင်နော်အာ sorry ပါဗျာမိတ်ဆွေများဆောစောလွတ်မှုပြင်ဆင်ထားရင်းနဲ့ကျွန်တော် computer error ဖြစ်နေလို့ line ခက်ခဲတွေကြောက်ရဲ့ထုတ်ရဖြစ်လိုက်တာ sorry ပါရပါတယ်ဆရာဘိုးကြီးရောက်နေတယ်ကျွန်တော်ရောက်နေတဲ့နေရာဆိုတာတကယ်တော့ပြေဝါလွတ်လပ်ခြင်းရှိသေးတဲ့နေရာမဟုတ်ပါဘူး။ SME လည်းမရှိဘူး။ဖုန်းလိုင်းတွေလည်းမရှိဘူး။ဘာမှမရှိတဲ့ data အမောင်းတီးပြီးတဲ့ data ပါ။ဟန်ဂရိုဂျင်းတစ်ခုနေရာကနေချစ်ခင်လေးစားတဲ့ပြည်သူတွေကိုကျွန်တော်တို့ရဲ့တူတကွအလုံးသားချင်းနှိမ့်ဆက်မှုရှိနေတယ်ဆိုတာလေးပြီးပေးခြင်းတို့ရသမြန်နီလန်းကိုတုံးပြီးတော့ထုတ်လင့်ပေးနေတာဖြစ်ပါတယ်။လေးစားပါတယ်ဘူကြီး။ line board မှာတော့ကျွန်တော်နဲ့ကိုမဝင်းနဲ့ကိုအဲ့တို့တွေပုံကျဲလိုက်ပြီတို့တက်ဖြတ်လိုက်ပြီတို့တင်းနေတော့ချောပြန်နေတာပေါ့အဲ့ကျွန်တော် ECC ရှိပါတယ်เนาะဒီကနေ့ကဇန်နဝါရီလ25ရက်မြန်မာစံတော်ချိန်ည6:50ဖြစ်ပါတယ်တကယ်ထုတ်လို့ဘိုးကြီးကလုံးဝဒိတ်ပါပြောလိုက်တာเนาะကဲဟိုဘက်ရက်ကွက်ကတကယ်ဘိုးကြီးနေမျိုးစင်ပုံကျဲတက်လိုက်ပြီဆိုတဲ့ဟာတွေပေါ့เนาะလုံးဝပါးစပ်ပိတ်သွားပြန်ခုဆိုတော့ဘူးလေးနေရဖြစ်ပါတယ်ဆောစောက live free live မှာ comment တွေရေးပြီးတဲ့မိတ်ဆွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီဝေဖူလာဆိုပြီးတော့ကျွန်တော်ကလက်ရှိအကြံပေးဖက်စစ်တက်ထဲမှာယုံလို့ပဲဖြစ်ဖြစ်အချိန်ရပဲဖြစ်ဖြစ်ထိ ंच ုပ်ခန္ဓာလို့ပဲဖြစ်ဖြစ်အလုံးလုံးလင်ကြတယ်ဆိုရဲစစ်သားတွေရရှိနေမှုတစုံတရာတွေးတော်သိရှိအမှန်ကိုမြင်မိစေလို့တဲ့ကြည်ရချက်နဲ့ကျွန်တော်တဆွမ်းနဲ့စကပြောဆွမ်းရင်နဲ့ရရှိလာတဲ့အဖဲသီးတွေတရင်ချက်လေးပေါ်အခြေတည်ပြီးတော့သုံးသက်ချက်လေးတွေတပြပေးနေတာဖြစ်ပါလေဗျာအလုံးမင်္ဂလာကြည့်တဲ့ဒေါ်လာညာကင်းလေးဖြစ်ပါစေ။မင်္ဂလာပါဘုရား။အဲ့တော့ဒီနေ့တော့ကျွန်တော်ကဟိုတရင် channel တွေမှာတင်ပြထားပြီးသားဖြစ်တဲ့စူးစီးထားတဲ့ဒီ1027 operation နောက်ပိုင်းမှာပေါ့နော်။ဒီဗုံးချုပ်တွေဗုံးမှုကြီးတွေဒုဗုံးမှုကြီးတွေဗုံးမှုတွေစတဲ့ဟာတွေအကုန်လုံးနဲ့ပတ်သက်တဲ့စီးရင်ချုပ်လေးကိုကျွန်တော်မှတ်တမ်းဖြစ်တင်ပြပြောပြချင်တာပါ။ဒါပေမဲ့ဒါတွေကတော့တရင်ဌာနတွေနဲ့ researcher သုတေသနဌာနတွေကစူးစီးထားတာဖြစ်ပါတယ်။ဒီလိုရတဲ့တခြားပူပေါင်းတချို့ကိုလည်းကျွန်တော်ထပ်မံဖြည့်ဆွပြီးပြောပြပေးသွားမှာဖြစ်ပါတယ်ဒီတန်းတစ်ယောက်ဖက်ခံရပါတယ်နော်ဖက်ခံတာရပါတယ်ဘူကြီးအစင်က6ဦးတည်တယ်တဲ့4ဦးဖမ်းမိတယ်ဆိုတော့နိုဝင်ဘာလအတွက်စစ်တမ်းနေပဲပြောပါတယ်ဟုတ်ကဒီဇင်ဘာနဲ့ဇန်နဝါရီဆိုတော့အများကြီးထပ်တိုးလာဖို့ပဲရှိပါတယ်ကျွန်တော်မနေ့ကတပိုင်းတစားထုတ်လွှင့်ပြီးတဲ့အထဲမာတင်ဖို့ပဲထပ်ပြေးတဲ့အရာရှိစစ်တီဒီဒီဇင်ဘာနဲ့ဇန်နဝါရီတလထဲမှာပဲအယောက်30ကျော်နဲ့40ကျားမှာရှိပါတယ်။ဒါဒုပမှုကြီးတိပါပါပါတယ်။ကျွန်တော်ဒါကိုထပ်ပြီးတော့အသေးစိတ်ထပ်ပြောပါမယ်။အခုကတော့နိုဝင်ဘာလအတော်တင်ဟာဝဲကျွန်တော်တို့မှတ်တမ်းတစ်ခုအနေနဲ့အားစေးပေါ့နော်။ဆက်စစ်ကြံဖက်တက်တဲ့ကသူကသူရရှိကြီးလို့ခိုင်မထားတဲ့ကောင်တွေဘလောက်ဒုက္ခရောက်တယ်ဘလောက်တည်နေတယ်ဘလောက်ထွက်ပြေးနေတယ်ဆိုတာလေးသိစေချင်လို့ပါ။ပထမဆုံးတည်တဲ့ကောင်ကတော့စစ်တပ်သူအပတ်စဉ် 41 ကပါ။ကျွန်တော်နဲ့စစ်တပ်သူတူတက်ခဲ့တယ်ပေါ့ကျွန်တော်ထက်အဲနင်းငယ်တဲ့တယောက်ပေါ့နော်ပတ်စဉ်41ကလူမိုက်တယောက်ပေါ့ကိုကိုတက်မှမူဘုံမှုချုပ်အောင်ကျော်လွင်ဖြစ်ပါတယ်လူမာလာ9ရက်နေ့ကွန်းလုံပန်လုံပြွာကုန်းတက်ပွဲမှာပြည်သူတော်လိုင်းတက်ဖွဲ့တွေရဲ့ခြေမုံတိုက်ခတ်ခြင်းကြောင့်တည်ဆုံသွားပါတယ်ဂုံတိတ်ခါရောအသက်ကောဘဝရောမိသားစုအနာကပ်ပါတည်ဆုံသွားတာပါဘာကြောင့်ဆိုဖက်စစ်အာဏာရှင်စနစ်ကိုထောက်ကူပံ့ပိုးရင်းတည်တဲ့အတွက်ကြောင့်ဖြစ်ပါတယ်အဲဒါဆိုကျွန်တော်တို့တမိုင်းမှာအောင်ကျော်လွင်ဆိုတဲ့စစ်တပ်သူအပတ်စဉ်41ကဆင်းခဲ့တဲ့ကောင်ပြီး you might စွာနဲ့ရိုင်းဆိုင်စွာပြည်သူကိုနှိမ့်ဆက်တက်ဖြတ်ရင်းနဲ့တည်ဆုံသွားခဲ့တယ်ဆိုတော့မှတ်တမ်းဒီဗီဒီယိုဖိုင်မှာကြံခဲ့ပါလိမ့်မယ်။နောက်ဖြတ်တည်တာတွေကတော့ခမာယာ113ရဲ့ဒုတိယမှုဖြစ်ပါတယ်။ဘုံမှုတယောက်ဖြစ်ပါတယ်။နော်။ဘုံမှုလူလည်းပဲနိုဝင်ဘာ6ရက်နေ့အိပန်းလုံးပြွာကုန်းတိုက်ပွဲမှာတည်ပါတယ်။ကျွန်တော်ဒီအကြောင်းအရာတော့ဖတ်ပါတယ်။နာမည်တော့တည်စိတ်ကျွန်တော်မှတ်မှတ်မိပါဦး။နောက်ခလာ90ခွန်ကဘုံမှုတယောက်ပါပဲ။သူကလည်းပဲကော့ဂရိတ်မျိုးနဲ့တက်မ44လက်အောက်ခံအမ90ခွန်ချင်းမြန်တရင်ဇီနာဒုက္ခဘုံကြီးเจ้าမှာတတ်ဆွဲထားတဲ့သူတို့အဖွဲ့ကိုတော်လိုင်းတဖွဲ့တွေကဇုံးနေနဲ့6ကြိမ်
ော်တော့ဘုံကျဲတိုက်ခိုက်ခဲ့တာအဲ့ဒီကသူ့ရဲ့ body guard တယောက်နဲ့စစ်သားတယောက်နဲ့အတူအဲ့ဒီဘုံမူအလောင်းအောင်ရရှိခဲ့ပါတယ်နော်နောက်တယောက်ကတရင်မူဒုတိယဘုံမူကြီးတယောက်ပါတဲ့နော်သူကတက်မှ20နှစ်လက်အောက်ခံထဲကနေပြီးတော့မှနော်50ရောက်ပါတယ်စစ်ကြောင်းတွေက23ယောက်ကလက်နဲ့ချတယ်ကျန်တဲ့လက်နဲ့မချတဲ့ကောင်ကြီးတွေက14ဦးတည်တယ်ရရှိတယောက်နဲ့5ဦးကအရှင်ဖမ်းမိတယ်နော်လူမ73ကြိုင်မြော6နှစ်ခွစစ်ကြောင်းမှာအဲဖြစ်ရတဲ့ဖြစ်စဉ်နောက်တစ်ခါတစ်ခါမှ4နှစ်5တရင်မှုဒုဗုံမှုလဲနော်တရင်မှုနဲ့ဒုတရင်မှုအပါဝင်တရင်လုံးတည်ဆုံးခဲ့တာဒီနေ့93ဘူးမလား73ရင်းနေဖြစ်ပါတယ်ရိုက်ကောတက်ကတူဝင်ထဲမှာဖြစ်ခဲ့တာပါဟုတ်တစ်ခါမှ6ရက်အင်းအားတဝက်နီးပါတည်ဆုံးသွားခဲ့ပါတယ်တရင်မှုဒုတရင်မှုအပါဝင်ပေါ့အဲ့တော့တတော်ကိုမိုင်မဲတဲ့တတဝါကြီးနောက်ဆုံးတော့လေတမလွန်သွားတာပဲလို့မှတ်ချက်ပြုချင်ပါတယ်ဒီလောက်ရက်ဆက်ကြမ်းကြုတ်ရုံမာတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်ကိုကြောထောင်နောက်ခံပြီးအသက်ပေးမှာတော့ကြံခဲ့တဲ့သားသမီးတွေမျက်နှာမှာမထောက်နော်တမိုင်းရောဘဝရောပျောက်ရတယ်လို့ကျွန်တော်မှတ်ချက်ပြုချင်ပါတယ်နောက်တစ်ယောက်ကခမ415ဘူမှုတယောက်ပါပဲသူလည်းလိုက်ကောတက်ကတူဝင်းထဲမှာပါတဲ့အထဲမှာသူတည်တာပါအဲ့တယောက်ကစစ်တက်ကတူပတ်စဉ်43ကဘူကြီးတင်အောင်မိုးပါตัวโนมาลา19ရင်းนี่มาไปบาเลยမှတ်ထားပါနဲ့အောက်ဆိုရင်ကျွန်တော်ကျမရဲ့အဖေအားဘုံကြီးတင်အောင်မိုးပါစစ်တပ်ကတော့43ကဆင်းတယ်လို့ပြောလိုက်ပြီးကြတယ်ဒီဖက်စစ်အာဏာရှင်စနစ်အစွမ်းထက်စဉ်ကာလရက်ဆက်ကြမ်းကြုတ်ရောက်မှဆုံးကာလမှာပြည်သူကိုနှိပ်စက်တပ်ဖြတ်ရင်းနဲ့ပြည်သူရဲ့တံပြန်နှိမ်နှင်းချင်းခံရလို့တည်သွားတဲ့เนาะလူဆိုးလူမိုက်လူရမ်းပြည့်နောက်ကျွန်တော်ကျမဟာဘုံမူကြီးချင်းအဖေမိပါကျွန်တော်ကျမဟာဘုံမူကြီးချင်းဇနီးပါတမီးပါတားဟာဘမူအရှင်တာသမီးပါလို့မပြောရဲတော့အောင်သူတို့ဘွားကမှားရင်းတဲ့ဘက်မှာရက်ခဲ့တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်နောက်တစ်ယောက်ကတော့ဘမူဆိုးဝင်းထိုက်ချင်းပြည်နယ်မတူပီခရိုင်လိုင်လင်းပြည်မြို့သိမ်းတိုက်ပွဲမှာနော်ဘမူဆိုးဝင်းထိုက်အပါဝင်၃ယောက်သေတယ်ကျန်တဲ့လူတွေအိန္ဒိယကိုထွက်ပြေးတယ်ဒါပေမဲ့အိန္ဒိယပြန်ဖမ်းပို့တယ်သူပြန်ဝင်တိုက်နေရတယ်ပြန်ဝင်တိုက်တော့ထပ်သေတယ်အဲ့တော့မသေမချင်းထပ်ပြီးတော့တည်ရင်းပို့နေမယ်ဖက်စစ်အာဏာရှင်တွေကိုဆက်ကာကွယ်ပေးနေမယ်ဆိုတော့မသေမချင်းသာလှုပ်လှုပ်ပါကျန်တဲ့တာသမီးတွေတတလုံးကုန်မပေါ်ဝင်မယ်နေခဲ့ရမယ်ဆိုတော့ပြေးကြပါတယ်အဲ့ဒီကြတော့စစ်တပ်တို့ပတ်စဉ်55ကဒုဗိုလ်မှူးကြီးအောင်စရာဝင်းခလာရ89မိထီလာတက်မှတ်99လက်အောက်ခံတရင်မှုသူလည်းပဲမှတ်ထားပါဒုဗိုလ်မှူးကြီးအောင်စရာဝင်းရဲ့မိသားစုပါလို့ပြေးကြုံမှုလုံးဝမလုပ်ပါနဲ့ဖက်စစ်အကြမ်းဖက်လက်ပါစီနော်လက်မီယုံလက်ပါစီအောင်စရာဝင်းရဲ့မိသားစုဖြစ်ကျွန်တော်တို့တမိုင်းမှတ်တမ်းတင်ထားပါတယ်ကဲနောက်တစ်ယောက်ကဒုဗိုလ်မှူးကြီးနာမည်စင်းနဲ့တိကျတော့ဘူးကြီးတော့မျိုးကိုကိုဝင်းခမရ959တနင်္လာရီမျိုးကတရင်မှုဖြစ်ပါတယ်အဲ့တော့မျိုးကိုကိုဝင်းဆိုတဲ့နာမည်နဲ့နောက်တစ်ချိန်မှသားသမီးကြီးဘလောက်မျက်နှာငယ်ရမလဲအဲသူတို့တကောင်စင်းတွေပြောင်းလဲပြီးတော့အဖေပြောက်တော့ရင်တော့မပြောတတ်ဘူးတော့အဲကျွန်တော်တို့ရဲ့တမိုင်းမှတ်တမ်းမှာတော့ကျွန်တော်တို့ရဲ့ဒေါ်လာရင်းတမိုင်းမှာတော့မျိုးကိုကိုဝင်းဆိုတဲ့ဒုဗမူကြီးအစ်စ်နဲ့တရင်ကိုဦးစီးပြီးတော့နော်ဘူမူကြီးယာရုထီတောင်မင်းအောင်လာချင်းမြင်တယ်တရားသူရဘွဲ့လဲရထားတယ်တရားသူရမျိုးကိုကိုဝင်းပါဆိုတဲ့ဟာမြမတမိုင်းအနာကဆာမျက်နှာမှာလုံးဝကောင်းတဲ့နဲ့ထင်ကြံခဲ့မှာမဟုတ်ဘူးဆိုတော့အခုလည်းကြိုပြောထားပြစီဖက်စစ်အကြမ်းဖက်လက်ပါစီငရဲသားမျိုးကိုကိုဝင်ဖြစ်ပဲဒီဟာသူရမျိုးကိုကိုဝင်လို့သတ်မှတ်ပါလေ။ဂျိုင်းစီကြီးမှာပါရဲ့သူလည်း drone bowman နဲ့စိတ်ကူတာပြီးတည်သွားပါလေ။နောက်တစ်ယောက်က mindset အခြေဆိုင်ခမရ959တရင်မှုသူလည်းပဲတည်တာပါပဲ။ DNL နဲ့နော်ဘူပေါင်းတက်တီတက်ခဲ့လို့ဆိုတော့တိုင်းမှုအစ်စ်နဲ့အမြောင်များတည်ကြတယ်။ဘုံမှုချုပ်အစ်စ်နဲ့အမြောင်များဖမ်းဆီးရမယ်။နိုင်အောင်တိုက်နိုင်တဲ့သူမှစစ်တိုက်တဲ့သူလို့သတ်မှတ်ခံရမှာဖြစ်တယ်။အဲ့တော့စစ်တပ်ကျွန်တော်တို့စစ်တပ်နဲ့အကြောင်းမှတင်ပြတယ်စစ်အောင်စစ်အောင်ရတော့အကြောင်းကြီးများထဲမှာအရေးကြီးဆုံးအချက်ကပြည်သူလူထုရဲ့ထောက်ခံမှုကိုရရှိခြင်း။အခုကပြည်သူတရားလုံးကိုပြန်စစ်ပြုတ်စစ်မဲ့ပြုတ်ရန်ပြုတ်နေပြည်သူတရားလုံးနှိမ့်ဆက်တက်ပြတ်ဘယ်လိုလို့စစ်နိုင်ပါလဲ။သေမှာပဲကော။တို့သေမှန်မှန်တိတိတဲ့မိုက်တဲ့အင်မတန်ဝန်နေစရာကောင်းတဲ့လူမိုက်တွေကိုကျွန်တော်အားအားသိလို့ပါစေအောင်ရတော့အကြောင်းကြီးမှလည်းဖက်ခဲ့တင်ခဲ့လေ့ကျင့်ခဲ့ဘူးပြည်သူကိုလည်းရန်သူတပွဲတတ်မှတ်ခြေပေါ်ပြီးတော့ဖက်စစ်မင်းအောင်လိုင်ကပြည်သူထောက်ခံမှုလည်းမရှိနိုင်ငံတကာထောက်ခံမှုလည်းမရှိဥပဒေနဲ့ပြုကျင့်တာလည်းမရှိဇာတိတနဲ့ခေါင်းဆောင်ကောင်ပိတာတဲ့လက္ခဏာလည်းမရှိဘာမှကောင်းခြင်းလက္ခဏာမရှိတဲ့လူတစ်ယောက်လူတစုကောင်းမှုအတွက်ကိုမိုက်မိုက်မဲမဲအသက်ပေးကာကွယ်နေတယ်ဆိုရက်စစ်တပ်ကဖက်စစ်ကြမ်းဖက်တပ်ကစစ်သားတွေကျွန်တော်ပြန်ကြည့်ခြင်းတယ်ခေါင်းမှာဥကျူတွေများထွက်နေပြီလားကျေးဇူးတင်ပါတယ်မင်္ဂလာညချမ်းဖြစ်ပါစေ
โอเคဒါလေးကတော့ဘိုးရင်းနေမျိုးစင်လိုက်လို့ပြီးပြောသွားတဲ့အရာလေးပဲဖြစ်ပါတယ်ဗောနော်အဲ့တော့ဘိုးရင်းနေမျိုးစင်ကြကြမှာရှိနေပါတယ်ဗောနော်ကြကြမှာရှိတဲ့ပြင်ကို तू ကနေတစ်ဆင့်ပြန်ပြီးတော့ဒီတေသွားတဲ့လူတွေကိုစင်းရင်းနဲ့အတိအကျဗမာဒေတာဆိုသူပြန်အောင်ရွတ်ပြနိုင်သေးတယ်ဆိုတော့ဗောနော်တကယ်ပဲသူတို့ဘက်ကစင်းစရာနဲ့တေးတေးချာချာလုပ်ထားတယ်ဆိုတာတွေ့ရတယ်ဗောနော်အဲ့တော့ဒီဘိုးရင်းနေမျိုးစင်တို့ရဲ့ဘာအကွက်တွေရွှေ့နေလဲတော့ကျွန်တော်တို့မသိဘူးအဲ့တော့ဘိုးရင်းနေမျိုးစင်တို့လုပ်ရမြအပေါ်မှာအောင်မြင်ဖို့ဒီကနေ့လည်းကျွန်တော်တို့ဆူတောင်းပေးလိုက်ပါတယ်เนาะဟုတ်ပြီဗီဒီယိုလေးကဒီလောက်ပါပဲเนาะနောက်ထပ်သတင်းတစ်ခုနဲ့ကျွန်တော်တို့ပြန်တွေ့ကြတာပါเนาะ God bless you all